ရိုက်ကောရိုက်ကောမှာရှိနေတဲ့နှစ်ထက်စီနှစ်ထက်နဲ့စီတဝိုက်မှာအခုဒါကျွန်တော်တို့လူနေမှုအဲ့ဒီမှာရှိနေတဲ့ဆိုင်ကန်းတွေတော်တော်အားလုံးတော်တော်များများနေပါကမီးလောင်ပျက်စီးတာကိုဒါကျွန်တော်တို့တွေ့ရပါတယ်မီးလောင်ပျက်စီးတာကိုတွေ့ရတယ်โอเคဒီကိစ္စနဲ့ပတ်သက်ပြီးတော့မှာဒါကျွန်တော်တို့တွေကပြောပြပါမယ်မိဘညီကိုမတော်များနော်ရိုက်ကောနှစ်ထက်စီကဲမြမပြည်သူပြည်သားတွေအားလုံးပဲမင်္ဂလာပါခင်ဗျာမီးလောင်နေချင်တဲ့ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe ပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ Hello ။အခုဒါကျွန်တော်တို့အခုဒီနေ့ဒီချိန်မှာ live call မှာရှိနေတဲ့နှစ်ထက်ဆေးပေါ့နော်။နှစ်ထက်နဲ့ဆေးကိုမီးလောင်တာတွေပြကြတာတွေဒါကျွန်တော်တို့အခုတွေ့နေရပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့သုံးသက်ချက်တွေဒါကျွန်တော်တို့ပြောပါမယ်မြန်မာနိုင်ငံမှာလေဈေးတွေကိုမီးရှို့တတ်တာဘယ်အဖွဲ့အစည်းလဲအဲ့ဒါအရင်ဆုံးစဉ်းစားเนาะမြန်မာနိုင်ငံမှာဈေးတွေကိုမီးရှို့တတ်တဲ့အဖွဲ့အစည်းကိုအရင်ဆုံးစဉ်းစားပါလို့เนาะကျွန်တော်အဲ့ဒါလေးပဲဒါကျွန်တော်ကအဆဆွဲဆွဲထုတ်ပါမယ်เนาะမိဘညီကိုမောင်မားလေးအမြန်မာနိုင်ငံမှာတခုခုဖြစ်ပြီးဟေးဆိုလို့ရှိရင်လေတခုခုဖြစ်ပြီးဟေးဆိုလို့ရှိရင်ကျွန်တော်တို့အဲ့လိုမျိုးဖြစ်စဉ်မျိုးတွေကျွန်တော်တို့ရှိတာတွေကိုဒါကျွန်တော်တို့ပြစစရန်ကုန်မှာဆိုလို့ရှိရင်လေဒါကျွန်တော်တို့မီးတွေပါတွေရှို့တာတွေပါတယ်အဲ့ဒါဘယ်သူတွေရှို့ခဲ့တာလဲရန်ကုန်မှာလည်းမီးရှို့တာရှိခဲ့တယ်လေနော်မင်္ဂလာဈေးတို့ရွှေပြုတ်ဆောင်ဈေးတို့အာအဲ့အဲ့မှာရှိနေတဲ့ဈေးတွေပါတွေမီးရှို့တာဘယ်သူတွေရှို့ခဲ့တယ်လဲဒါတွေကိုဒါကျွန်တော်တို့ပြန်စဉ်းစားမယ်မြန်မာနိုင်ငံမှာနော်အဲ့လိုဈေးတွေကိုမီးရှို့တတ်တဲ့အကျင့်ရှိတာဘယ်သူတွေရှို့တတ်တဲ့အကျင့်ရှိလဲအဲ့ဒါကိုပြန်စဉ်းစားမယ်နောက်တစ်ခုကဒီကျွန်တော်တို့ဒီမန္တလေးမှာဆိုလို့ရှင်လဲဒါကျွန်တော်တို့ဈေးတွေမှာဒါကျွန်တော်တို့မီးရှို့မှုတွေဖြစ်ခဲ့သေးရယ်လေနော်အဲ့တော့ဟို NND တာဝန်စာယူတဲ့အချိန်ကတော့လည်းအဲ့လိုပဲဈေးတွေပါတယ်မီးရှို့တာတွေပါဒါကျွန်တော်တို့တွေ့ရတယ်အဲ့တော့မြန်မာနိုင်ငံမှာဈေးတွေနဲ့ပတ်သက်ပြီးမီးရှို့တာလေဟိုတော်ပြီးတော့စစ်စရာမလို့အကြမ်းမဆစ်ကောင်းစီပဲသဘောပေါက်လားမသိဘူးเนาะအကြမ်းမဆစ်ကောင်းစီပဲเนาะအဲ့ဒီဈေးတွေကိုသူတို့မီးရှို့မယ်ဈေးတွေနဲ့ပတ်သက်ပြီးတော့မီးရှို့ကြတာအခုမှမဟုတ်ဘူးအဲ့ဒါအခုဆိုလို့ရှိရင်ဒီ live call မှာเนาะ live call နဲ့ပတ်သက်ပြီးတော့မှ live call ဈေးဘုံချေတာတွေတိုက်ခိုက်တာတွေเนาะဒီ drone နဲ့ဘုံချေတာတိုက်ခိုက်တာအဲ့ဒါဘယ်သူလောက်တာလဲဆိုလို့ရှိရင်အကြမ်းမဆစ်ကောင်းစီတွေဘက်ကနေပြီးတော့မှလှုပ်သွားတာဖြစ်တယ်เนาะအကြမ်းမဆစ်ကောင်းစီတွေဘက်ကနေပြီးတော့မှ drone နဲ့ဘုံချေသွားတာဖြစ်တယ်နော်ဘုံကျဲသွားပြီးတော့မှအခုတို့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့သတင်းမီဒီယာ group တွေဟိုပါနဲ့တစင်ဦးတို့ဟလာတစင်ဦးတို့တို့တွေဘက်ကနေတစင်ဦးတို့တက်မတော်ချစ်သူများအဖွဲ့ပါ냐အဲတို့တွေဘက်ကဒါကျွန်တော်တို့ဗဒတ်တွေလုတ်တယ်ဗဒတ်တွေလုတ်တယ်ဆိုပြီးတော့မှတို့တွေဘက်ကနေပါမှဆွဆွဲနေဦးတို့မင်းတို့စကားစဘက်က channel တွေအားလုံးနော်ဒီဘုံကျဲတာတွေအားလုံးဈေးတွေပါလိမီးရှို့တယ်ဆိုကြတော့သိရမလားကျွန်တော်ပြောပြီးသွားပြီးဇော်မဲလုံးဗာစကားပြောထားလဲသောမဲလုံးဘာစကားပြောထားလဲပြာကြအောင်လုပ်မယ်လို့မပြောထားဘူးလားပြာကြအောင်လုပ်မယ်လို့မပြောထားဘူးလားကျွန်တော်ခဏပြောတယ်ကျွန်တော်ခဏပြောတယ်ရှော့မတော်နဲ့အကောင်ကိုလို့အဲ့ဒီကောင်ကိုရှော့မတော်နဲ့သောမဲလုံးကိုရှော့မတော်နဲ့သူရဲ့ပါစက်ကခဏပြာကြအောင်လုပ်ခဲ့မယ်ပြာကြအောင်လုပ်ခဲ့မယ်ပြာကြအောင်လုပ်ခဲ့မယ်ဆိုပြီးတော့မှသူဒီလုပ်တာသဘောပေါက်လားပြာကြအောင်လုပ်မယ်ပြာကြအောင်လုပ်မယ်ဆိုပြီးတော့မှသူဒီအဲ့လိုမျိုးလုပ်တာလို့အဲ့တော့မိဘညီကိုမောင်မများเนาะကျွန်တော်တို့ရှင်းပြပေးမယ်ဒီအကြမ်းမဆက်ကောင်စီတွေဘက်ကလေเนาะတို့ဒီဈေးတွေပါလေအခုဒါဈေးပေါ့เนาะ live call နဲ့ပတ်သက်ပြီးမှဈေးเนาะဇော်မဲလုံးရဲ့ဖြီသူလူလူကိုချိန်ချောက်တဲ့စကလုံးတစ်လောက်ကိုကျွန်တော်တို့ပြန်ကြည့်အမှုတစ်ခု live မယ်ဆိုလို့ရှိရင်လေအခုမြန်မာနိုင်ငံမှာအမှု live မယ်เนาะအမှု live မယ်ဆိုလို့ရှိရင်အဓိကပါလဲဆိုစကားစဘက်ကတရင်နဲ့ပြန်ကြာရေးတို့ရဲ့စကားအကုန်နှုတ်ထုတ်တာနော်သူတို့ရဲ့စကားအကုန်လုံးနှုတ်ထုတ်တာဇော်မဲလုံးဘာပြောထားသလဲသတင်းစာရှင်းလင်းမှုတွေမှာသူဘာပြောထားသလဲပြည်သူနဲ့ပတ်သက်ပြီးတော့မှဘာပြောထားသလဲအဲ့ဒီအရာကိုကျွန်တော်တို့တွေက no stroke ပို့လို့ရတယ်နော်မိဘညီကိုမတော်မများအဲ့တော့ဇော်မဲလုံးကဘာစကားအမြဲတမ်းပြောတတ်တယ်လဲဆိုတဲ့အခါကျတော့ပြာချအောင်လုပ်မယ်ပြာချအောင်လုပ်မယ်နော်ပြာချအောင်လုပ်မယ်ပြာချအောင်လုပ်မယ်ဆိုပြီးတော့မှသူကအဲ့လိုမျိုးပြောတယ်ပြောတဲ့အတွက်ကြောင့်အဲ့ဒါကိုအထူးသတိထားပါနော်အခုအဲ့လိုပဲမြန်မာနိုင်ငံမှာအခု live call မှာအခုဈေးကဈေးနှစ်ထပ်ဈေးကိုတို့အခုပြာချအောင်လုပ်တယ်နော်မြန်မာနိုင်ငံမှာဈေးတွေနဲ့ပတ်သက်ပြီးဈေးတွေနဲ့ပတ်သက်ပြီးကျွန်တော်တို့တသိတွေအကုန်ခေါ်လိုက်မယ်ရန်ကုန်မှာမင်္ဂလာဈေးတို့ပါတို့မီးရှို့တာလဲဒီကောင်းနေကြီးပဲဟ
ဟုတ်လားမဟုတ်ဘူးလားရန်ကုန်မှာလေ NLD လေး NLD တက်တော်က NLD တက်တော်ကမင်္ဂလာစီဘသူမီးရှို့လဲတီကောင်းနေပဲမီးရှို့တယ်မင်္ဂလာစီသူကဘာလဲဆိုလို့ရှိရင်သူတို့ရှုံးပြီသူတို့ရှုံးပြီသူတို့လုံးလို့မရဘူးဆိုလို့ရှိရင်သူတို့အဲ့လိုမျိုးတဏျာတဏျာသူတို့မီးရှို့ပလိုက်တယ်အခုလွိုင်းကော်နှစ်ထပ်စီသူတို့ဘာကြောင့်မီးရှို့လဲတလားဘာကြောင့်မီးရှို့လဲတလားသူတို့စစ်ဗိုလ်ချုပ်တွေသူတို့အတိုင်းအဝိုင်းတွေသူတို့စစ်တပ်အတိုင်းအဝိုင်းတွေနဲ့ပတ်သက်တဲ့လူတွေရဲ့ယင်းဤမြုပ်နှံမှုတွေရှိတဲ့နေရာမို့လို့သူတို့ drone နဲ့ဘုံကျဲတာပြောကျွန်တော်ပြောတာနားလည်လားမသိဘူးနော်တိုင်းသားတွေကအဲ့လောက်ကြည့်တော့သူတို့ကတိုင်းသားတွေကအဲ့လောက်ကြည့်သူတို့ဖြည့်ရှင်းခြင်းမှာဖြည့်ရှင်းမယ်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုကပြောပြတတ်ဖို့အတွက်လိုအပ်တယ်နော်ပြည်သူဘက်တော်သားဆိုတာကတောက်တောက်ကြည့်ထားတာအဲ့ဒါကြောင့်ကျွန်တော်တို့ပြည်သူဘက်တော်ကျွန်တော်တို့စစ်တော်မတိုက်ရဒါပေမဲ့စစ်တော်မတိုက်ပြီမယ်ကျွန်တော်တို့တွေအားလုံးကအရှိမဖြစ်ခဲ့တဲ့ဖြစ်စဉ်တွေဖြစ်စဉ်တွေအားလုံးကို record ထုတ်ထားရတယ် notes ထုတ်ထားရတယ်မှတ်တမ်းသေးသေးကြာကြာထားရတယ်နော်သေးသေးကြာကြာထားရတယ်အကြမ်းမဲ့စစ်ကောင်စီတွေဘက်ကလှုပ်ရှားလှုပ်ဆင်ရသူတို့ကခစ်အဆက်ဈေးတွေကိုမီးရှို့တာ NLD လက်ထက်တော်ကလည်းသူတို့မင်္ဂလာဈေးကိုသူတို့မီးရှို့တယ်ဘာကြောင့်မီးရှို့လဲသူတို့အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်ပြမလှုပ်ရှားကင်စားခွင့်မရှိတော့ဘူးလေကိုယ်မရှိတော့တဲ့ခါကျတော့တို့ရန်ကုန်မှာရှိနေတဲ့မင်္ဂလာဆေးတို့မီးရှို့ပလိုက်တယ်အဲ့တော့တွေ့ရမလားမင်္ဂလာဆေးပြကြ NLD တက်တဲ့အချိန်မှာတော့အားအရာယူပြန်လဲပြတော့မှထူထောင်ရတဲ့ဟာတွေတို့လှုပ်တယ်အဲ့လိုပဲနောက်ပြီးလိုက်ပြောမန္တလေးမှာနောက်မန္တလေးမှာလည်းဈေးမှာမန္တလေးမှာလည်းဈေးတခုမီးမရှို့ဘူးလားမရှို့ဘူးလားရှို့တယ်နော်အဲ့ဒီအရာတွေအားလုံးကစကားဆိုင်ရင်အတိုင်းအဝိုင်းဘက်ကပဲအကုန်လုံးရှို့တာအခုလိုက်တယ်မှာလိုက်ကောไรก็ตรุณัฐะเนี่ยซีโออาจารย์แม่สึกกองซีนี่บักก็บ่าจ้องดีมีชุดเลยบ่าจ้องโดรนเนี่ยตรุเจ๋เลยดีไรก็ซีมาตรุอาจารย์แม่สึกกองซีนี่เนี่ยปะตัดแต่ตรุซากะซะเนี่ยปะตัดแต่หลูนี่เนี่ยซีบัวยโรงงานนี่ชื่อเด้ลุบลุไม่ย่าတော့ဘူးဟိုကတိမ့်လိုက်ပြီလေပြည်သူပိုင်းတိမ့်ပြီဆိုတော့လုံးလို့မရဘူးဇော်မဲလုံးဘာပြောထားတယ်လဲဇော်မဲလုံးဘာပြောထားတယ်လဲပြာจ้องလုံးမဲလို့သူမပြောထားဘူးလားပြာကြောင်လုံးမယ်ဆိုတော့ဇော်မဲလုံးဆိုတာသူတို့ရဲ့စစ်တပ်အတိုင်းအဝိုင်းနဲ့ပတ်သက်တဲ့လူတွေနဲ့ပတ်သက်တဲ့ဟာတွေမျိုးနဲ့မျိုးတွေတိုင်းမှာရှုံးလို့ရှိရင်သူတို့တွေကအဲ့ဒီနေရာတွေကိုပြာကြောင်လုံးဖို့အတွက်ဆိုတော့သူတို့ကျဲမှာပဲသူတို့လုံးမှာပဲအခုလွိုက်ကောနှစ်ထပ်ဈေးမှာနော်သူတို့စကားသာစစ်တပ်အတိုင်းအဝိုင်းဘက်ကယင်းနှိမ့်နှံထားတဲ့ဟာတွေအားလုံးလလာပြီးသူတို့ကျဲတာဖျက်ဆီးပလိုက်တာသုံးစားလို့မရအောင်သဘောပေါက်လားမသိဘူးပြီးလဲပြီးရောအယမ်းညီတာတစဉ်ဦးတို့ဒဇင်ဦးတို့ကြောသွားတို့တို့ရဲ့ Telegram channel အနေပြီးတော့မှဒါတွေကိုအားလုံးဗရက်လောက်ပါတယ်ဗရက်လောက်ပါတယ်ဆိုပြီးတော့မှတို့တွေလောက်တော့တယ်အော်ကျွန်တော်စီမှာဗီဒီယိုမူရင်းနေရောက်ပြီနော်ကျွန်တော်စီမှာဒီ like call မျိုးနဲ့ပတ်သက်တဲ့ဗီဒီယိုမူရင်းဒီဈေးနဲ့ပတ်သက်ပြီးတော့မှဗီဒီယိုမူရင်းနေကျွန်တော်တို့စီမှာအကုန်ရောက်နေပြီရှင်းရှင်းပဲပြောပြတာခင်ဗျားတို့ညာလို့မရအောင်သိလားဘာကြောင့်လဲဆိုတဲ့အခါကျတော့လေဒီຫນွေဥတော်လိုင်းမှာတချို့ကပါဝင်နေတာဒီနှစ်ပေါင်း30လောက်ရှိနေပြီတချို့ကဒီຫນွေဦးဒေါ်လာရင်းကိုရင်းထားတာ2ပေါင်း30တချို့ကလည်း2ပေါင်း20တချို့ကလည်း10နဲ့အ ਨੇ ဆုံးမရှိတဲ့သူက10နဲ့လောက်ရှိတယ်ခင်ဗျားတို့3နဲ့လောက်နဲ့ဒီຫນွေဦးဒေါ်လာရင်းကိုပါဝင်နေတာမဟုတ်ဘူး NLD တက်တော့ကလည်း NLD တက်တော့ကလည်းနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါအောင်ဆန်းစွတ်ကြည်ဟလားမဲဒီပါတီရွေးချယ်မှုအများဆုံးရသွားတော့ကလည်းခင်ဗျားတို့သတင်းမီဒီယာတွေနဲ့အတူနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါအောင်ဆန်းစွတ်ကြည်ရဲ့နောက်ကျောက်ခင်ဗျားတို့ဓာတ်နဲ့လိုက်ထိုးခဲ့တာအများကြီးပဲနော်သဘောပေါက်လားခင်ဗျားတို့အကြမ်းစစ်ကောင်စီရဲ့မီဒီယာတွေဖြစ်တဲ့11 media တွေတို့ဘာတို့ညာတို့ဟလားတော်တော်များများကျွန်တော်နာမည်တင်တဲ့အကုန်ရုပ်ပြလိုက်ခင်ဗျားတို့ယူခါသွားမယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တာချီလိုက်သွားရင်ခင်ဗျားတို့နောက်ကနေဓာတ်နဲ့လိုက်ထိုးတယ်နောက်ကျောမီဒီယာနဲ့ထိုးတာကိုပြောတော့ကျွန်တော်ပြောတာပါမီဒီယာနဲ့ထိုးတာကိုပြောတာခင်ဗျားတို့အဲ့လိုမျိုးရုံမှမှုတွေပတ်ဆက်မှုတွေအကုန်လုံးလုပ်ခဲ့တယ် NLD လက်ထက်တော်ပြီးလဲပြီးအောင်ဘလို့ပဲခင်ဗျားတို့တွေကနောက်ကျောနေဓာတ်နဲ့ထိုးပါစေဟလားနိုင်ငံတော်တမင်ငယ်ပုဂ္ဂိုလ်တောင်ဆက်စုကြီးကပြည်သူလူထုရဲ့လူနဲ့ရအောင်တွေးဆုံတယ်ရအောင်တွေးပြီးတော့မှတကယ်ကျွန်တော်တို့ဒီဥဆောင်နိုင်ခဲ့တယ်အဲ့လေအဲ့လိုဥလဲဥဆောင်တာကိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကဘာအချင်းယုံလဲဆိုတော့ရန်ကုန်မှာရှိနေတဲ့မင်္ဂလာဈေးခင်ဗျားတို့မီးရှို့လိုက်ပြန်တယ်သဘောပေါက်လားလိုက်ကောဈေးမီးရှို့တာတော့နိုင်ခင်ဗျားတို့စကားစားသတင်းဖုံးမှုတွေမတက်လာနဲ့တော့သတင်းဖုံးမှုတွေမတက်လာနဲ့မင်္ဂလာဈေးမှာရှိနေတဲ့ခင်ဗျားတို့စကားစားနဲ့ပတ်သက်တဲ့အရာဟလားစကားစားသူတို့ဈေးမီးရှို့လိုက်တယ်သူတို့မီးရှို့လိုက်တယ်အဲ့ဒီအချိန်မှာရန်ကုန်မြို့သူမြို့သားတွေအားလုံးတန်ခံလိုက်ရတယ်မင်္ဂလာဈေးမီးရှို့ခံရတော့ကမြင်တဲ့သူတွေပါလားရန်ကုန်မှာရှိနေတဲ့မင်္ဂလာဈေးမီးရှို့ခံရတဲ့ဟာကိုမြင်လိုက်ရတဲ့သူတွေပါလားရန်ကုန်ကလူတွေတိလားအဲ့ဒါတိလား
Jangan orang piang piang bi mana, piang piang bi mana. Siang kau mah mengelar sih, misiu kahara orang ti lai dia luar sih lah. Ti lai dia luar sih lah lo. Mah mana no? Jangan orang melu melu no. Jangan orang melu melu no. Siang kau mah mengelar sih, misiu orang kah tu lai dia luar sih lah, mian lai dia luar sih lah. Siang kau mengelar sih, misiu orang kah tu lai dia luar sih lah, ti lai dia luar sih lah. Tapi macam jauh lah piak. Jangan orang mat ayam ni. Jangan rumah tham le, ti de, okay. No, jangan kau mewah tu mewah dah. Apa yang ayam mada be? Aku tak cakap jangan rumah sweater bilai de. Jangan kau mengelar se miso rumah ha, ti lai de tu risi lah. Jangan rumah sweater bilai. Kata tu apa yang bawa mele? Kau mewah, kau jauh, kau di dah, kau si berongga ni rumah. Cakalai mili am lawan le, ah nama je le dia. Cakalai mili am lawan le. Kami ada anak kaya mah, so melu apa jaja on low melu, biar habi dah. Abi, anak dah jono dulu aluan, oh, tapi apa yang memiwa ni kau marmam ya? No mengelasi misu misu lai dua nanti kau ni be, anak di ema air asa asa biro mata doang misu belai dah. Anak tapi apa? Anak dia cinta, anak dia mien ha. Abi, hobi hobi, anak dia memiwa ni, no. Melu melaya, buat dia acara la dia udah jangan orang melu melaya. Pilih sih mandali, nama mandali mana sih itu misiu le, hobi lah. Ada acara macam segang sih dia baca luriyal. Terus lawan lalu melaya raw, terus ni pertanda koin lalu melaya raw, terus ni pertanda hari sosial nama solusi. Ada terus ni misiu lagi. Tambah bola, melaya yang ni mana terus misiu le. Aku zaman melu tu biar hari le. Kena kena aku terlalu mah, tu hotel lama be. Mungkin jangan orang le, piaca orang lama le, semalam orang piaca lah, tambah bau lah. Piaca orang lama le, aku cik lagi nanti si, tu piaca orang tu lupa cap lagi. Ada saka sa, tambah bau lah betul no, saka sa lupa lah. Ada ni dia dah jangan orang ni mibang jigo mana mana ya, tambah bau ame, betul lecet le, betul le, no, ada ni dah jangan orang ya tambah bau ame, aku lagi si. Anjay tu, asalkan sana patah terluli, pawai patah biro masih ni deh niari, terus terluli, lokai satau deh niari pe. Di sini terus jemnya asalkan sana patah sana muri sih deh luli, niari udahlah. Nampak cua sana memang langgapan lah. Tapi air sana ni terus jemnya oh, biar le biro mah udahlah, asalkan sabar kan luli, udahlah niari. Eh, aku terus di masa kan, di lalai kau sejajar orang, hala, biro luli ya, ojo muri aku jemnya ya awal ni. Jenai bahaya muri ulah orang mesurai hari ale aku apa bau labi surai kacau. Terus bahaya lusalu miaro uli di ni ni alo. Tapi bau la saka sana patah dah luli ya. Lusalu miaro ni kacau. Nasib masar eh metene pa takare. Rau ni bauji cahbro. Rai kau natasiu. Dini di luar pasif lai dah. Okay natau tasem miya bahare. Okay thank you Jesus dina no. Kone ni titi cacane. Oh, jangko masih ni deh menglasi misurai hari ulah jepir itu cakap. Miai Jesus dina. Alam mula ni sihat pula. Aku lihat di mana lawak nanti si terus sakar sana pada terbuli. Paman lupa salu lemiau, kain salu lemiau, sila pun salu lemiau, siwai le lulu miau. Tiga bi di hari alam terus di lalu lai abi sura hab tiga bi sura kajar terus di bola jelai dah. Bola jelai dah, no? Bola jelai dah. Tapi memang meyau dua bau, no? Mibanji kumarom ya meyau tiada masuk ini. Terus alam juga lupa dah. Terus yang ni lah di dah me. Terus ya nilai ni, terus ya ajaran ni, terus ya sejarah ni, terus ya atau ya apian ni. Dulu saya mumi malah dulu sihat pula, sihat le. Ada lagi dah cakap apa jawab jalan apa. No, Emma, oh terus telegram solution, terus ni ura channel ni bagan ni berapa mah? Terus ni, oh hualau ni jalan, pale. Terus yang wan berapa pau ni jalan, terus yang wan berapa ni jalan. No, terus ura, no jauh jauh ura, ala. Ada ni, kalau training wayang biru pau ni jara, no? Aje yang mule, aje pas mule, terus ni belok dah. Yang mana, kemana terus ni nampak tetap jatuh nari, kalau seni ada. Ada ni, teri thapa. Ada ni, dah jenar teri thapa biru mah, kalau ada ni teri thapa. Ada ni, dah jenar tautauji. Aku lagi kau kisah, saka saba kau belok dah, no? Saka saba kau belok dah, no? Saka sapa kawe lau de, saka sapa kawe di nata siu teru di pisi eh, siri ne, memana yang mas siri upsa si kita tamai ni ulai sha, tak kuku bi bi solution, alu biu ne, tak si ma peduli lau kita le di lu pisi ni mana pata bi ulai sha, saka sapa kawe lau de, teru di ne pata sanu ni ne tu,
สักกะสะปะสักกะสะรู้จังไคเนี่ยผมอยู่อะเต็นเนาะเตียมล่ะเอตรุนี่เนี่ยปะตะตะหลูนี่เว้หลุดอ่ะอะล่ะเมียวอะกูอะล่ะปีเอปีดีเอฟดีปอมมาตรุปုံชะจินเนี่ยไตนดากากวยตะพွဲดิปอมมาตรุปုံชะจินเนี่ยไตนดากากวยตะพွဲดิเออเซ็นซ่าดิกูเมียวกูยากูดิดากูเปลี่ยนแลบิ๊ดออมาเปลี่ยนแลบิ๊ดออมาเปลี่ยนบิ๊ดออมาตาวุยิเมหลูดิอ่ะกูเมียวกูยามาชินดิเลยซีดิမျိုးดิชัวดิดาดิโอเพชซีบ่มะล่ะเพชซีบ่มะล่ะอ้งน้องชิ
ayam lem ni ane ayam lem cuan ane cebu lipi aku pior ni ama ni yang masih kamera lu saka saba ka ada jauh jahaya ni iya ni kamera lu mayu na tawa bau lah kamera lu saka sana pada desi bojau dedi mui siwa mangku gul dari ni ciwa ni chanda ni sura jauh iya aku pon habi dua bibi tawa bau lah iya pon habi dua bibi belok kamera lu saka sana pada desi bojau dedi asal ya mangku longan ni ni kamera lu dah wengui chanda sura jauh ni lu pon habi dua bibi Jangan lo, iya lama menyapa, kami harus tiga pobja dah lah. Elok channel lu dia ni, iya lumiu pia tanya mana, iya lumiu pia tanya mana. Jangan masa kau sendiri baca, alumiu le, jauh mahmu le, pasal mu le terus laut dah. Anak jangan teri tapi ba. Hubar eh, aku bapa pia dah, siapa orang mengarau, tak boleh arau pia leme. Siapa orang tak boleh pia mabe, no, bapa le so, tak boleh kalah pia dah jauh, tak boleh pia me. Tiga apa le solusi? PN ugan nale dene, dalam zaman ini kama, dalam zaman ini kama, aman dia berdoa, no, dalam zaman ini kama, siapa ni dek kisari, tu teru PN uga matu ibu lah, no, PN uga matu ibu lah, kaya PN ni pada dek terini, PN uga matu ibu lah, mami ibu lah, kim PN ni pada dek terini, tenai naik dah ni pada dek terini, PN uga matu ibu lah, tak ada tersalah sahaja, dini piala mana, kacim PN ni pada dek terini. Ni mana yang tidak ne pada dasar ini PNU ah matu bilah matu lah mau bau biar menyenjeng yang tua saun ni lah eramyo erah bidu pada tak cisu lek bidu pada tari luar mula kepse deh dah tu bau bau ame bidu pada tari cisu lek bidu pada tari luar mula ke bidu pada tari usau ne kepya erah tu bau bau thayam tu bau bau lama tu no erah shen tau tak boleh macam apa Tak boleh biar mabe. Acheh ini dah milih, cenderung biar jangan ada kuah. Acheh ini dah milih, acheh ini dah mili. Tak boleh biar mabe. Aku luar kau ziri balik percaya lagi deh. Si ini apa tak lalu sih terus ini si kuri melu naik aw. Alu warna terus ini bakal lalu dah. Tercakap nak cakap biar. Biar luar kau zima selalu sih le terus acama si kau si ini apa tak deh. Si ni mungkin nak mulai dia asal kahre terus percaya si belai dah. Terus mungkin jalan masih lor. Mungkin jalan masih lor terus ini percaya si belai deh. Dah we. Sesuatu yang amat selalu sih no, lagu sih terus nyolong jam sih lupa sih belai dah, sih belai dah. Acam masih kau sih di baka, alu eh tu belum eh. Nampak kami alu ni biru ramah terus sih sih gak um eh, ala dari dah. Lawa lawa show dah lawa sih ni biru le tu sih gak um eh, tambah bau. Ala ni ni. อะไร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 ดีถ้าจะรู้อย่างตัดดีถ้าว่าแบบบางส่วนเนาะก็ลองแบบบางส่วนมีสิ่งส่วนน่าส่วนถ้าเรื่องดีถ้าจะรู้เรื่องอารมณ์มีสิ่งส่วนน่าส่วนพิเศษเช่นเนี้ยมีบางจีกูมาแล้วเนี่ยอาจจะไม่ใช่กองสิริปะก็แบบบางส่วนนิรันดร์บางส่วนเนี่ยโยมามูบางส่วนเล่าหนี้เลยอาจจะเจ้าดูตรีถ้าว่าลูกพี่จะมาเลยเนาะเดี๋ยวนี้กูอะไรเลวละลาดับพี่จะมาแล้วเนาะอารมณ์ยามานั่งเงี้ยเนี่ยแต่ประมาณสี่หรือประมาณพิเศษเกล้าเลยอันนี้
ားလေးအားလုံးတေချာပြန်သုံးသက်စကားစပါကလူတွေပဲအကုန်လုံးခဲ့တာဒီရားလေးအားလုံးနော်အခုလို့ဆိုရင်လိုက်ကောဆေးလေးဒီကောင်နေကြီးပဲအကုန်လုံး drone နဲ့ကျဲပြီးတော့မှသူတို့မလုပ်ပါဘူးဆိုတဲ့ပုံစံမျိုးတွေနဲ့အခုအား Telegram channel ဒီမှာသူဒီဒဇင်ဦးတို့ကြောစွာတို့စကားစနဲ့ပတ်သက်တဲ့လူတွေအကုန်လုံးကနေပြီးတော့မှလုပ်ကြတာနော်မရဘူးအဲ့လိုမျိုးရုံးပါလို့မရဘူးเนาะခင်ဗျားတို့စကားစားရဲ့ညနေညနေတည်းကျွန်တော်တို့ပြည်သူလူကအန်တိုနီပြီခင်ဗျားတို့ဘက်ကဇော်မဲလုံးဘာပြောထားလဲပြာကြအောင်လုပ်မယ်ဆိုတဲ့စကားပြောထားတယ်အဲ့ဒါမင်းမြတ်မှတ်တာခင်ဗျားတို့အကြမ်းမစစ်ကောင်စီရဲ့သတင်းနဲ့ပြန်ကြားရေးကိုတိုင်ပြောထားတာပြာကြအောင်လုပ်မယ်ဆိုတဲ့စကားတကယ်တကယ်ဆိုအဲ့စကလုံးတစ်လုံးနဲ့ခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တစ်ဖွဲ့လုံးကိုဖမ်းလို့ရင်ဖမ်းပလိုက်ပြီဒါသူတို့ဘက်ကပြောထားတာလေသူတို့ဒီဘက်ကပြောထားတာလေဒီစကားကိုဇော်မဲလုံးပြောထားတာလေအဲ့ဒါပြန်သူတို့နိုင်ငံကာကွယ်တာမဟုတ်ဘူး
သူတို့ပြောထားပြီးသားပြားချောင်းလုံးမယ်ဆိုကြတဲ့ကွာသူတို့ကအဲ့တည်းကချိုးချော်ကြတာပြီးသားအဲ့တော့ကျွန်တော်တို့ရအလွန်သတိထားပဲကဲကျေးဇူးတင်တယ်ဒီဟာလေးလာပြီးတော့တက်ပြီးတော့မှရှင်းပြတော့ညပြန်ဆုံမယ်เนาะမိဘကြီးကိုမတော်မှမများကျေးဇူးပါ